Mingala Washan, People Spring at Tony Saturday to Tossi Samba. Tigani Dizamala Naya name up your pocket at the Rindu Rega Chogo, Chama Chamonga, Kamna Tin Sapiba Misha. Uzo Nine, Shango Mandalay Mujirima, Satosi, Yelanid at Rene Salachamare. Shango Mandalay Mujirima, Dizambala, La Sanga Sapi, Satosi, Conta Tarebi, Sip Yelamugo, Bajonia Bare. Dizambala de Yaga Sapi, Satosi, Seha. Delitago, Chetonia Jo, Conta Kerawa. Adi now, Dignate is a Malangaya Nimaro, Yango Mandalay Muji Riga, Saton Si Sai, Amyazuma. See a young Paita, a cantana young Charari, Shilabare. A Yangama Tessi be Welo Yadide, Kumayara Wulu, Yango Mugan, Kapashin, De Uga, Dignate Jongayarago, Pyopia Lavare, Tilawa Segama, Saton Si, Doyo Toyunilu, Siga Yau Chingma, Yanle Yang Chapi, Mesure, Sambodri Taubi. Season the choga sign away one mave at the beta jara, three avare. A younger seep jatana, Joan, I alien, twashend a second see ha. Did a comaro, then daily barre. A coolo set down seep yelladam you go, set an ana then gala drink. Maja cana so the loo, Joania raba. Second seep a garro, birima set down seem a yelladja. A kind of manion solely she barisha. Now trap your vagin at the ringaro, your kind media rima. Macha ye do. Then rim ya way do you go. စစ်ကောင်စီအရှိအယိမဲ့ဆိုတဲ့သတင်းပါရခိုင်ပြည်နယ်အခြေစိုက်သတင်းဌာနရဲ့သတင်းတွေကိုလူမှုကွန်ရက်မှာမျှဝေတာမှတ်ချက်ဝင်ရေးတာတွေလှုပ်ဆောင်ရင်အရေးယူမယ်လို့စစ်ကောင်စီရဲ့ရခိုင်ပြည်နယ်အစိုးရအဖွဲ့ကချင်းကြောက်လိုက်ပါတယ်ဒေတာရင်းမီဒီယာတွေဖြစ်တဲ့ Western News, Narendra, Development Media Group, Border News Agency, Arrogant Bay News, ABN, Sari Media တွေရဲ့သတင်းဖော်ပြချက်တွေမှာမှတ်ချက်ဝင်ရေးတာ ညဝေတာလှုပ်ဆောင်သူတွေကိုအရှေ့ယူဖို့စည်ရင်းပြုစုနေတဲ့အကြောင်းစစ်ကောင်စီကပြောတာပါစည်ရင်းပြုစုထားသူတွေထဲပါတဲ့သူတွေဟာပြည်ပမှာနေထိုင်တဲ့သူတွေဖြစ်ရင်ဗီဇာတက်တန်တိုးတဲ့အခါမှာဖမ်းဆီးအရှေ့ယူမယ်လို့စစ်ကောင်စီကချင်းကြောက်ပါတယ်တဆက်တည်းမှာပဲပြည်နယ်တွင်လူမျိုးရေးစည်ရင်းပရိပခါတွေဖြစ်လာစေဖို့ရည်ရွယ်ချက်နဲ့သတင်းမှဖြန့်တဲ့သူတွေကိုစတင်ဖမ်းဆီးနေပြီလို့လည်းစစ
ဒီကနေ့ဒီသမလာငါးရက်နေ့မှာဖြစ်ပါရရှင်။နောက်ဆုံးအနေနဲ့ပြောပြခြင်းတဲ့တဲ့ရင်ကတော့ရွှေကျင်မှာတနေ့အတွင်းဒေသခံပြည်သူ၃000နီးပါးဆစ်ရှောင်ရတဲ့တဲ့ရင်ပါ။ဘုကုတန်းရွှေကျင်မြို့နယ်ထဲမှာ 9月2日データ totto မြန်မာမှာတိုက်ပွဲတွေဖောက်ခွဲမှုတွေပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဆက်လက်နဲ့ပစ္စည်းကျွင်းကြံတွေကအနည်းရှိပါတယ်။ယင်းနေ့ကျွမ်းမှုမရှိတဲ့အဲ့ဒီလိုဆက်လက်နဲ့ပစ္စည်းတွေကိုကင်တွယ်တာ၊နေရာရွှေ့တာ၊ထိုးစွာတာ၊တရားဝတ္ထုတစ်ခုခုနဲ့ပြစ်ပောက်တာတွေမလုပ်ပါနဲ့။အမှတ်အသားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအတိပေ